ဆရာမကြီးဂျာနယ်ကျော်မမလေးဤဘဝပုံရိပ်များအပိုင်း၁၁တန်ပုံနာနှင့်ပရိပုံနာနောက်ဆုံးမျက်လုံးကိုဖွင့်လိုက်ရသည်နင်းတို့သည်အိတ်ဆိုးလျက်မှုံဝေနေသည်ကျမသည်ဆောင်းကိုဖဲကအိယာကမထားရသည်မီပင်နှင့်တီထိုးသကားသံများကိုကြားနေရသည်ပြတဲ့မောက်ခန်းစည်းကြမှလှမ်းကြည့်လိုက်ရာမှုံတိမှုံမွားနှင်းဝေယုံကိုသာမြင်ရသည်အေးမြတော်လေသည်တသုံးသုံးတိုက်ခတ်နေသည်အဝေးရှိကားစိတ်မှဘတ်စကားများတစည်းဝင်၍တစည်းထွက်ရန်ဆက်နိုးလျက်ရှိကြသည်ထပီထပီအိတ်ခန်းထဲသို့ချောင်းကြီးလျက်တယောက်ကိုတယောက်တိုးတိုးချင်းအချက်ပေးလိုက်ကြပြီလေကားမှပြေးစင်းသွားကြဟန်တူသည်အတန်သာကြားလိုက်ရကလူရိပ်လူစားမမြင်လိုက်ရပေကျမသည်တန်းမော်ကတပကိုဆွဲ၍လေပင်း၌ပတ်လိုက်ကအခန်းထဲမှထွက်ခဲ့သည်အောက်သို့ဆင်းရန်လေကားထိတ်၌ခဏရက်လျက်အောက်ထပ်လေကားရင်တွင်အင်္ဂလိပ်လိုတွတ်တွတ်ထိုးနေကြသောအသံများကိုအာရုံပြုမိသည်ဘာတွေပြောနေကြမှန်းမသိစကားသံမတဲကွဲပဲဘူးလုံးနားမထွင်ကြရ၍စမ်းမာတယ်ဟုအောင်းမေးမိသည်ယနေ့နနက်တီရိုစကားသံတွေကြောင့်လန့်လို့ရသည်တူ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 နှင့်အောက်ဆင်းလိုက်အပေါ်တက်လိုက်လုံနေကြသောအတံပလံများကြောင့်အိယာမထားရသည်ထူကြသောအရေးရောင်သည်လေကားမှမဆင်းမီပင်ပြားလျက်ရှိနေပြီကျမလည်းရန်နီယာမှအသားလှမ်းဆင်းခဲ့ရာလေကားအချိုးရောက်လျင်အောက်သို့ဆက်မဆင်းနိုင်လောက်အောင်ကြက်သေးသေးဝါသည်ကောင်းသောမင်္ဂလာနနက်ခင်းမှမိခင်ဖျားသခင်သည်မိခင်အားဆောက်ရှောက်ပါစေဘိုးကြီးကိုကြကြနနခွဲဖိလျက်နောက်တိုင်းအစိမ့်နဲ့အကြာကိုစင်တူစီးကရှုဖနဲ့အနံရှက်လက်ရှိအဖြူဘောင်းမီအရှိဖြူကိုစီနှင့်စမတ်ကြကြဝတ်စားဆင်မြန်းထားကြပြီနော်လှေကားရင်၌ဆောင်းရက်ကြိုးစုံနေကြသောတားတော်မောင်နေရမောင်ချစ်ချိန်နှင့်မိုးဟိန်သူတို့လက်ထဲတွင်အထုပ်ကလေးတွေကိုစီပိုက်ခါမော်ကြည့်နေကြသောမျက်နှာပေါ်တွင်ချုံများသောအပြုံးလေးများပွင့်လျက်ရှင်ရှင်ပြပြငန်းလင်းနေကြ၏အောက်ထပ်သို့မဆင်းနိုင်သေးပဲလှေကားချိုးလှေကားတိုင်တွင်ကပ်မိ၍ထူးထူးဆန်းဆန်းစိုက်ကြည့်ရင်မင်းတို့စောစောစီးစီးဘာလုပ်ကြတာလဲဟုမေးရသည်ဒီနေ့ခရစ်စမတ်နေ့လေဖျားသခင်မွေးနေ့ဒါကြောင့်မမေကိုလက်ဆောင်ပေးရအောင်ကျွန်တော်တို့စောင့်နေကြပါတယ်မောင်ချစ်ချိန်ကပြုံးငုံနေပြီမိုးဟင်းကအင်္ဂလိပ်လိုတော်တော်လှမ်းပြောလိုက်သည်သူတို့6နှစ်နဲ့9နှစ်အရွယ်လောက်ကပင်ဒါကြီးလင်တို့ပညာသင်ပို့လိုက်ရသည်ဒါကြီးလင်းကျောင်းမှနေရင်မြ мян ဝင်ကြီးဖြစ်နိုင်တယ်ဟုသူတို့စင်ကြီးနှင့်သူတို့ကျမကိုပူဇော်လွန်ကြသဖြင့်သူတို့ဆန္ဒကိုအလိုလိုက်ရခြင်းဖြစ်သည်ဒါကြီးလင်းဤပညာသင်ကျောင်းစရိတ်ကကျမလိုမဟုတ်ဆိုမှတဦးအဖို့မျက်စိမိတ်၍ဆွံ့ရသောအသက်ရှူကြလောက်သည့်စရိတ်ကြီးဖြစ်၏ကျောင်းသားနှစ်ယောက်အတွက်တစ်လလျင်ကျောင်းစရိတ်400ချော500ချော်ကြသည်တစ်နှစ်တစ်နှစ်ကျောင်းပို့ကနီးအဝတ်စားချုပ်ရာလိုရာဝေယလေရင်မြန်စရိတ်စသည်များမှလည်းနှစ်ယောက်အတွက်2,300နီးနီးကုန်သည်ဆောင်းတွင်ကျောင်းပိတ်၍ပြန်လာကြလျင်ကျောင်းစရိတ်မတက်နိုင်လွန်၍ရှေ့နှစ်ကျောင်းမသွားရန်ကျမကချော့ပြောသည်ကျွန်တော်တို့ကြည့်ရင်ဒီဘက်ဆန်တွေပြန်ချပေးပါမယ်ပြန်ထားပါမမေရေဟုတကောက်ကောက်လိုက်ပူနေကြ၍သူတို့ဘလို့ပူနေပူနေဒီနှစ်မပို့ဘူးဟုတင်းနေလျင်ငိုကြီးချမဖြစ်ကုန်ကြသည်ပြောမရချော့မရတငုံငိုတည်းတကြီးကြီးဖြစ်နေကြ၍နောက်ဆုံးစိတ်ညစ်ညစ်နဲ့ကဲဒီတစ်နှစ်တော့သွားကြအောင်နောက်နှစ်တော့မပို့ဘူးဟုလှုပ်ရသည်ဆိုရှယ်လစ်တွေရိုက်ချိုးပြပြီးနာတိုက်ပိတ်ထားခဲ့သောပုံနှိပ်တိုက်တွင်ကြမ်းရှိသောပုံနှိပ်ဆက်နှင့်စာကုံတွေကိုရှုမဝအားပစ္စည်းရောနေရာပါတိုက်လုံးရောင်းချရပြီဆက်လိုက်၍ဒီငွေနှင့်ဓာကြီးလင်းတို့နောက်ဆုံးနှစ်ပို့ရပြန်လေသည်ဒီနှစ်တော့မင်းတို့နောက်ဆုံးမင်းနော်မင်းမမတက်နိုင်ဘူးအတန်းအောင်သာကြိုးစားတင်ခဲ့ကြတော့ဟိုလေးမြန်မထောက်ခင်ကျမကနားလေအောင်အထက်ထပ်မှာကြားလိုက်သည်လေးမြန်ခီးတင်ကားကြီးကွင်းထဲသို့မောင်းထွက်သွားသည်နှစ်တစ်ပြိုင်နဲ့မမေကြီးနောက်နှစ်ခါပြန်ပို့နိုင်အောင်ထီတအုပ်လုံးဝယ်ထိုးပါဟိုမိုးအိမ်ကဩသွားသေးသည်ယခုနှစ်ကျောင်းပိတ်ပြန်၍ပြန်လာကြသောအခါဓာကြီးလင်းတွင်သုံးနှစ်ရခဲ့သောအသွေးအကြုံတို့ဖြင့်အတော်လူကြီးလဲလာကြသည်အင်္ဂလိပ်စကားကိုအင်္ဂလိပ်ကလေးတယောက်နဲ့မချားပြောနေကြသည်မြန်မာစကားကို
င်္ဂလိပ်စကားမပြောတတ်သည့်သူနှစ်ယောက်မှသာပြန်ပြောသည်ပြောပြန်လျင်လဲတောင်တလုံးမြောက်တလုံးဆွဲဆက်လျက်နားထဲတွင်ကန့်လန့်ဖြစ်အောင်ကပောက်တိကပောက်ချာလျှောက်ပြောကြသည်သူတို့အချင်းချင်းမြန်မာလိုစကားပြောတဲ့ငိုတခါမှမကြားဘူးပဲကျမနဲ့ပြောလျင်လဲအင်္ဂလိပ်လိုသာပြန်ပြောကြသည်အကောင်းမှဝတ်ချင်စားခြင်းသည်ခါတိုင်းကြောင်းမြန်တော့ကနှစ်မတူတော့ပဲတွေးကြည့်မွေးကြည့်ဖြစ်နေကြပြီးတော်တော်ပိုဆန်လာကြကုန်သည်ကျမမှာလေကားတောင်ချိုးကိုမြည်လျက်သူတို့ကိုင်းနှင့်သူတို့အပြုမှုကိုစိတ်ပြက်စွာဆိုင်ငင်နေသည်ဘာကြည့်နေတာလဲမမေရဲ့လာပါဒီမှာလေသူတို့လက်ထဲကအထုပ်ကိုပြလျက်ခေါ်နေကြသည်ကျမလည်းသူတို့အနာဆင်သွားကသူတို့ကမ်းပြီးတော့အထုပ်ကိုလှမ်းယူလိုက်သည်သူတို့ထုံးစံအတိုင်းဆိုလျင်ကျမကအင်္ဂလိပ်လိုကျေးဇူးတင်ပါတယ်ဟုပြောလိုက်ရမည်အစားဘာရီများပါလဲဟုပြောလိုက်သည်ထမင်းစားကန်းထဲသို့ဝင်သွားကထမင်းစပွဲ၌ထိုင်ပြီးစက္ကူနှင့်ပတ်ထားသောအထုပ်ကိုဖြည့်ကြည့်သည်သူတို့မှကျမအနာတွင်လာရလျက်ပြုံးရပြီးကြည်နေကြသည်အထုပ်နှစ်ထုပ်တွင်တစ်ထုပ်ကအဝါရာတထုပ်ကခရမ်းရောင်ပန်းမွင်ကောကျဲစီ၅လုံးစက္ကူကကလေးနှင့်အယုတ်ပါတော့ဆူတောင်းမင်္ဂလာခရစ်စမတ်ပို့စကတ်တွင်သူတို့နာမည်ရေးလျက်ဘူးလွတ်ထဲ၌ထည့်၍စက္ကူနှင့်အထက်ထက်ပတ်ထားကြသည်ဒါမင်းတို့ခရစ်စမတ်လက်ဆောင်လားဒီကျဲစီကကဘဲကရသလဲမနက်အစောကြီးထပြီးဈေးမှာသွားဝယ်ရတာဈေးတောင်မဖွင့်သေးဘူးတက်မှတ်ပေးရတယ်ကျွန်တော်တို့မုံဘိုးတွေကပတ်စံဆူပြီးဝယ်တာ။မောင်ချစ်ချင်းကတခွင်းမှမပြောဘဲမိုးဟင်းသားလျင်ပြောသည်။ကျွန်တော်တို့ဘို့ရောမမေကခရစ်စမတ်လက်ဆောင်ဘာပေးမလဲဟုသူကပင်ဆက်မေးနေသည်။ခရစ်စမတ်ပွဲနေ့ကမမေတို့မြမပွဲနေ့မဟုတ်ဘူးကွယ်။ခရစ်ယာန်ဖျားဟာလည်းမမေတို့ဖျားမဟုတ်ဘူး။ဒီနေ့မှလက်ဆောင်ပေးရမယ်။ပွဲလို့ရမယ်လို့မမေတို့မြမမှာထုံးစံမရှိဘူး။ကျမရှင်းလင်းပြပြခြင်းကိုကျေနပ်သွားဖို့မရှိကြပြီ။ကျမထံမှထိုနေ့အတွက်လက်ဆောင်သားလျင်လိုချင်နေသည်ကျမကလည်းအကျင့်ဖြစ်ပြီဆို၍ထိုနေ့အတွက်လက်ဆောင်ဟု၍တီးခြားမပေးခြင်းပဲဖြစ်နေသည်ကျမထံမှမျှော်လင့်ထားသောခရစ်စမတ်လက်ဆောင်မရမှန်းနားလည်ကြလျင်စောစောကဝမ်းသာရွှင်ပြတွေ့ကြနေသောမူယာဟန်များများသည်တစမကြံပျောက်ကုန်ကတယောက်မျက်နှာတယောက်ရှက်ကိုရှက်ကန်းနှင့်ပြန်ကြည့်ကြပြီးခေါင်းကုန်းလျက်ကျမအနားမှထွက်သွားကြသည်အပြင်ဘက်တွင်သူတို့အချင်းချင်းတူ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 နှင့်ပြောရင်းလေဘင်းကနောက်တိုင်းလေစည်းကိုချော့ပြပြီးနာခြေအိတ်နဲ့ဖက်နှတ်တို့ကုန်းချွနေကြသည်ကျမမနိုးခင်အစောကြီးထား၍အစီအစဉ်နှင့်ဈေးပြေးရအဝတ်လေးရအချိန်မီပြင်ရစင်ရဖက်ဖက်မောသွားကြပုံရသည်ခဲလေသမျှတဲရီကြသည်ဟန်နေလက်တစ်ဖက်ကနောက်တိုင်းစားကိုတန်းလန်းဆွဲလျက်တစ်ဖက်ကဖက်နှတ်တစ်ကိုလက်နှစ်ချောင်းနှင့်ချိတ်ဆွဲကထမင်းစားခံဝါ၌ကျမရဲ့နေသည်ကိုလှည့်မကြည့်ကြတော့ပဲကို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 နှင့်အပေါ်သို့အဝလဲရန်ပြေးတက်သွားကြလေသည်မိမိကဘာလိုချင်တယ်လဲမေးရင်မိမိကိုမောင်ချစ်ချင်ကခရစ်စမတ်အတွက်ဘိုင်းစကယ်ဝယ်ခိုင်းမယ်မိုးဟင်းကတနက်ဝယ်ခိုင်းမယ်နဲ့သူတို့အစောကြီးထားတိုင်းမင်းနေကြတာမိမိရဲ့ဝယ်ပေးလိုက်ပါခင်လေးမြင့်ကသူတို့အတွက်ရှင်းနေလိုက်နေသေးသည်ကျမမယနေ့နနက်စိတ်အနှောင့်အယှက်ဖြစ်လျက်စိတ်မကောင်းစွာနှင့်ပင်အိမ်ငှားထွက်လာခဲ့ရသည်ညနေအလုံးမှအိမ်သို့ပြန်သွားသောအခါခါတိုင်းကဲ့သို့ပင်သူတို့နှစ်ယောက်ခြံထဲတွင်စူးစူးညံ့ညံ့ကစားနေကြသည်သူတို့ကိုမြင်မြင်ချင်းသူတို့လိုချင်သည့်ခရစ်စမတ်လက်ဆောင်ကိုအမှတ်ရသေးလားဝမ်းနည်းနေသေးလားဟုအကဲခတ်ကြည့်သည်ကျမအပြန်ကျမကိုစီးနှုတ်ဆက်ကြပြီးခွေးလိမ့်ကစားတိုင်းကစားနေကြ၍မေ့သွားပြီဟိုသူတို့အတွက်စိတ်ကောင်းသွားကအိမ်မော်တို့တက်ခဲလေသည်တဖြည်းဖြည်းနှင့်တစ်ပင်များမဲလာကကောင်းငင်၌အဖြူကွဲတို့သည်ပျောက်သလောက်ဖြစ်လာသည်ပြာမုံတော်မိုးတိမ်သည်မဲညစ်လျက်တစားစားအလင်းရောင်ရုပ်သိမ်းသွားလေသည်ဂရင်မော်တွင်လှဲကကလေးများ၏ခြေရီကိုအတော်မတက်စဉ်းစားတွေးတော်နေမိရာအခန်းထဲတွင်မှောင်လာမှပင်မီးထားဖွင့်လိုက်သည်မမေးထမင်းစားမေးဟုအောက်ကတကြောကြောအော်ခေါ်နေကြသည်စားကြတော့စားကြတော့မစားတော့ဘူးဟုအကြောင်းပြန်လိုက်ပြီးဇပွဲတွင်ဆောင်းမရည်ရန်ထိုင်လိုက်လေသည်မိမိဆောင်းမရည်တာပဲကိုပို့ရမှာလဲရှုမဝလားသွေးတောက်လားကျမသည်စားရည်နေ၍စကားမပြောအားပဲခေါင်းသာငြိမ့်သည်မိမိကရှုမဝပို့ဖို့ရည်တာဟ
ူမောင်ချစ်ချင်းကပြောလျင်မိုးဟိန်ကမဟုတ်ဘူးသေးတော့ပို့ဖို့ရေးတာမယုံမင်းကြည့်ဟူဆိုပြန်သည်ဟုတ်လားမေမေသေးတော့ဖို့လားဟူမေးရင်မပြောမချင်းလက်မောင်းကိုကိုင်းလှုပ်မေးနေသည်စားတပိုက်ကိုအဆုံးသက်ရေးပြီးမှဖောင်းတိန်ကိုချလိုက်ရရှုပ်လိုက်ကြတော့ကွာဘာသိချင်လို့မေးတာလဲနှစ်ယောက်စလုံးအန်သွားကြကအဖြစ်မပေး၍ပြောလေဟူထပ်မေးကြည့်သည်ကျွန်တော်တို့ရှုမဝပို့မာတာတွေးတော့ပို့မာတာသိကြလို့ပါရှုမဝဖို့ကွာရှုမဝဖို့ဘာအကြောင်းလဲမမီဟူမိုးဟင်းကရှည်နေပြန်သည်မာလီအကြောင်းရေးတာမာလီတည်သွားတာရေးတာမမီစောင်းမရေးတာပတ်ဆံရသလားမောင်ချစ်ချိန်သည်သူသိကြတာကိုစွန့်မိလိုက်သည်စောင်းမရေးတော့ပတ်ဆံရတာပေါ့ကွယ်ဘယ်လောက်ရတယ်လဲမမီပြောစမ်းပါဘာလို့မလို့လဲကွယ်ပတ်ဆံရတယ်ဆိုရင်ကျွန်တော်လဲဆောင်းမရေးမယ်မေမေရှုမဝါမှာထဲမယ်ဘယ်လောက်ရမလဲကြီးကြီးကျယ်ကျယ်ပြောလိုက်ပြီးကျမမှာအတော်မသက်ရေမုံမိသည်ကျွန်တော်ရေးရပါတယ်မေမေရဲ့ကျောင်းမှာဆိုရင်စားကြည့်လိုက်တဲ့ကစာအုပ်တွေမဂဇင်းတွေဝတ္ထုတွေရာဇဝင်တွေအကုန်ဖတ်တာပဲအမေမင်းကဘာရာဇဝင်တွေများဖတ်ဖို့တလဲဟိုမေးလိုက်သည်ကျွန်တော်တို့ကျောင်းမှာရာဇဝင်သင်ရတယ်မမတို့စိန်ကျုံကွန်ဗန့်က6တန်းမှသင်တဲ့ရာဇဝင်စာအုပ်ကိုကျွန်တော်တို့ကတန်းကလေးကတင်ရတယ်အခု3နှန်းဆိုတော့အများကြီးတည်တာပေါ့သူတို့ចောင်းကပြန်လာကြတော့အခါចောင်းសောက်အောင်များတအုံးမြပါမလာကြီးចောင်းဤစည်းကမ်းစနစ်မှာចောင်းសောက်အုပ်ကိုမဝဲစေပဲငါသည်ထို့ကြောင့်သူတို့ပဲစားရောက်ရေးပါစားတင်နေမှမသိပြီမင်းတို့တင်ခဲ့တဲ့ရာဇဝင်မှာမြမရာဇဝင်အကြောင်းပါသလားမင်းတို့မင်းတို့တီပေါ်မင်းတို့မပါဘူးကျွန်တော်တို့တင်ခဲ့တာကဆာဝတာရီလီဖီလီစစ်ဒနီဆာဖရန်စစ်ဒရီဝီလျံကွန်ကာရာနဲလစင်ကိုလံဘတ်နပိုလီယံဝီလျံရှိတ်စပီးယားကင်းအာသာမေရီစကောအီဗရာဟင်လင်ကွင်မောင်ချစ်ချိန်ပြောနေတော့မိုးဟင်းကလူ၍ကျွန်တော်ကတော့မေမေဆာဗတ်ဒီမာဆာလန့်စလောဆာဂါရက်ဆာကီဆာဂျဝိန်အဲ့ဒီသူရဲကောင်းတွေကိုဖတ်တယ်သဘောကျတယ်ကြိုက်တယ်ဘသူပြောတာနားထောင်ရမှမသိအောင်တယောက်တစ်ခွင်အင်္ဂလိပ်လိုလူပြောနေကြ၍စူညံနေပြီသည်တားကြစမ်းပါကွာတခြားတော့ကြစမ်းပါဒီမှာစာရေးလို့မပြီးသေးဘူးဟိုနောက်ဆုံးအနားမှနှင်းလို့ရလေသည်ဆောင်းမရေးမယ်မီမီဘလောက်ရမှလဲပြောပါကျွန်တော်ဘိုင်းစကဲဝဲခြင်းလို့ပါမောင်ချစ်ချိန်ပြောသလိုမိုးဟင်းကလည်းကျွန်တော်လဲရေးမယ်ကျွန်တော်သန်းနှဝယ်မယ်မိမိမခရစ်စမတ်လက်ဆောင်မပေးတာကျွန်တော်တို့ဟာကျွန်တော်တို့ရှုမဝါမှာဆောင်းမရေးဝင်မယ်ကျမမမနက်ကအဖြစ်ပြက်ကိုသတိပြန်ရကစိတ်မကောင်းလာ၍ကဲသွားရေးကြမင်းတို့ပတ်စံရတော့ဝယ်လေဟူပြောလိုက်မိတော့သည်ဘောက်တော်မှာညင်နေ၍တိတ်သွားလေသည်လမ်းပေါ်မှာဘာသမ်းမှပင်မကြားရကြီးဖြတ်တန်းသွားတာသူများပင်မရှိလေတိုက်သဖြင့်တိတ်ရွက်များလှုပ်ရှားတန်းသာကြားရသည်မာလီဆောင်မကိုစိတ်ဝင်စားစွာရေးသားပြီးဆုံးသွားမှာတိတ်ချက်သာကောင်းနေသောအင်ကြီးကိုသတိပြုကအိတ်ကုန်ကြပြီလားဟိုလှဲ့ကြည့်မိသည်အံ့ဩစရာကောင်းလောက်အောင်တွေ့ရသည်ညာရှင်နိုင်ဆိုလျင်အိတ်ရတဲ့ထိုးအိတ်ကြသောကလေးနှစ်ယောက်မှာအတံမပြူတိတ်တိတ်ဆိတ်ဆိတ်ညံ့တဲ့ကောင်တိအောင်စာကုန်းကြီးနေကြလေသည်အလိုမင်းတို့မအိတ်ကြသေးပဲကိုဟူဆိုလိုက်၍ပြီးတော့မယ်မေမေဆောင်းမပြီးတော့မယ်ဟူဒီတော့မှပြိုင်းသူអော်ပြောကြသည်သူတို့နားទុထသွားကတကယ်ရင်းနေကြတာကိုဘာများရင်းနေတာလဲဟူပြောရင်းဆိုရင်မောင်ချစ်ချင်းရေးထားသောစာရင်းများကိုកောက်ယူကြည့်လိုက်သည်အင်္ဂလိပ်လိုသူရေးသားထားသောဆောင်းမစာမျက်နှာထိပ်စာကြောင်းအစာကိုမြမလိုဘာသာပြန်ရမည်ဆိုလျင်ရေးသူဥချစ်မောင်ဤသားမောင်ချစ်ချင်းဖြစ်လေသည်ထိုစာကြောင်းအောက်၌ဆောင်းမဤအမည်ကအင်္ဂလိပ်စာလုံးအကြီးစားနှင့်ထင်ရှားအောင်ပြထားသည်ပြီးခဲ့သောစစ်ကြီးဒုတိယကမ္ဘာစစ်ကြီးဖြစ်ပွားရပုံအကြောင်းကိုဇက်မြက်ကစာ၍အခြေအမြစ်ဖော်ထုတ်လျက်စီကပတ်ကုံးအင်္ဂလိပ်အသုံးနှုန်းဖြင့်ရေးပြထားပုံကိုရင်းနှီးမှခန်းစားဖတ်ရှုနေသည်ဆောင်းမရေးနည်းသဘောကိုနားလည်နေပါဘကောလားဟုလည်းအံ့ဩလိုက်မိသည်အင်္ဂလိပ်အမေရိကန်ချဲလဲပုံဂျာမနီစွာပုံဂျပန်ဝင်ပုံရုရှားစစ်ထဲပါလာပုံဂျပန်ကိုအမေရိကန်အနုမြူပုံချပုံစသည့်စစ်ကြောင်းဖြန့်၍
तू ना ले दलो ये था भी मा नाउ सॉन्ग इंग्लिश आम जमा भी गो टाइप भी जमा भी लोले ये या तो आजे अचाम या सॉन्ग सॉन्ग ले ले बे ये था दी ठोसा मा सॉन्ग डे नाउ था सॉन्ग मा रबो से ये ता था दी लगाऊं सॉन्ग मा ये अमी गो इंग्लिश सालों अजीजा ने टेंशन आम बिया था बियां दी कम्युने साजाम या मा पहमी गांजी को जी ये मिया लों प्यूदा मी दी शेने नाइले पोलाई ला दी जमा तू गो जी लाया ताओ ब्यांग दो म्यालों असों पिये खां खां जी ब्यांग जी ने दी मियां खे वाला हु ब्यो ब्यो सो सो सांग मा गो फालाई दी तू सांग मा गो तू ये था दी जगलों अटाइन टलों जी बादा ब्यां मा पिमी ये ता था बोंगा कुम्यों ने म्या दी लुजो म्या पिये जा दी अबे जां सो दो तुरो दी कुम्यों ने पिये आउं ते आ लो जा मी पिये दो जा मेरी ली ने दी प्रथमा उसों कुम्यों ने गां जां पिये नाउले ठाउ जें पे मी दू पे ले दी कुम्यों ने म्या सारों मा ते यो भी मा ला जा दी लुबाउ म्या सा गो साइबेरिया तो पो जा दी अबे जां सो दो तुरो दी कुम्यों ने अजां ते ब्यो ये पे दी चनो दखा म्यू रे नाई शी ने जें कुम्यों ने दियाउ दिया हो ने दी गो जा वु बा दी तुगा कुम्यों ने पे आजें मा लों सा गां जां ब्यो ये तें गो बसां पे ले मी तुरो ई बसा गा ब्यो नाई जा दो ले अम्मा आपे द्रो दी लुन्या जी म्या फे जा दी मिमी गा कुम्युने को दबो जावा दी अभे जां सो दो मिमी दी कुम्युने म्या बलो लुजा म्यों सो दी गो मती दो जां फे पे दी रशा पीछी कुम्युने म्या जाओ म्यमा भी नहीं ले कुम्युने म्या हशी ले दी द्रो दी लंगो जा तमा म्या फे जा दी अमेरिका म्या दी लुन्जा कांजा दू म्या फे जा दी द्रो दी सिसी दो दू म्या महो जावा तुरो दी सुशैले में फिर लो जावे कुम्यों ने म्यां मां ना म्यों शीले दी तम्यों मां सुशैले फिर ई तम्यों मां कुम्यों ने फिर ले दी सुशैले म्यां ले लुजो म्यां फिर जाती त्यो फिर ने त्यो निरो यकु से फिर ने जाती अमेरिकनों दी त्यो फिर गो से डरे मी महो हु जनो योंजी वादी तड़िया गवासे जी फानी मी दु म्यां मां अमेरिकन म्यां महो जावा सुशैले म्यां तालिये तड़िया गवासे जी फिर आउं लो जावा ले मी लुराई बे कुम्यों ने अजाऊ ने से अजाऊ गो मटवे जावे नहीं जा जो आने टाइम हो या चनो म्योले माती जब हम आसाऊ माँ भाभी तो अखा तू अनारे टाइम ये से डांट हो जी दी मैं जाऊ जो आने ला कुम्यों ने मकान जाऊ भलू दी गया ले ते या बो मम्मी ये चनो लो जाऊ आ से आ रही तो खा डली न्याने बा माँ चनो लो कुम्यों ने मकान जाऊ ने असों ब्यो ब्या ले ठा जाऊ ती या बो हो डे मम्मी चनो रो ढाजी ले जाऊ माँ कुम्यों ने जाऊ मुझे याऊ जाऊ ना मैं प्यार डे हु मोहिंग आ वें बोले थी मैं को भाई था दिले हु मोहिंग उल्ला मेरा या तू ये था तो सायो को लाभ जाले थी प्रमा साऊ माँ माँ तो ने तो ढाजी ले जाऊ ये दार था दी ना साऊ माँ माँ कुम्यों ने अमीन ने कुम्यों ने जाऊ मैं ये था प्यान दी तो से आगा बलू प्यो प्यार था दी मती तू ये बोल माँ कुम्यों ने म्या दी लुजो म्या फे जा दी त्रो दी लुरे गो त जा दी छोंदाउं डठे अतारों डरों ने साइबेरिया टाउ म्या दो से लो जा दी कुम्यों ने म्या दी रशा भी ने टेव भी मा ला जा दी म्या भी दा म्या गा रशा भी दी ला बा दी हु ठे माने जा दी टन्ने तन्हाई अम्मां गो ट्वे शी जा वे ले मी अठू नाई गा गुला मने दा रशा तो द्वा नाई जा दी सौ मा मा मी सौ दे जे छे छाउ तु ये मी आवो गो जमा गा मे जी दी मेनो सिया गुमी ने गो ब्लो ब्योद ले अगुम ब्यो ब्या जन स्टाले हा लुदा दा मा जी रे गुमी ने मा फया मी शी वू रे अमेरिकन गा फया शी रे अमेरिकन गा छान दा रे तथे तखिन रे शु ये फया जन दा रे जनो लो तिन या रे फया तखिन गा धी रशा रे गो अबि थान बे मा बे नो मेमे जमा मा बा मा ब्यो नाई मे दुरु गो गाई बी चीने मी दी ढाजी लेन तो ngwe म्याओ म्या कौ खान बी पिन्या दे नट दी मा कम्युनिटी सन जिन ये पिन्या गो ती ला युई म्या मु ब्या आ ngwe कौ खान लौ या दलो फिन ने ली दी स्टालिन हा मेनो ब्यो दलो लु दा मा जी मा हौ बा उ अम्या ये काउ जो टट नाई दलाव सेदना था रे लु काउ जी बा क्वे बलो बिन जमा गा शिन लिन ब्या दो ले तुरु अते ट्वन स्वै नी दो या गो छ्या छिन ब्या आउ लौ फु या म ल्वे ला अच्छा ये था क्रेडो को तुरो पिया मैंने दी युसाब जाऊं लोग पुले ये चीज़ी म
မနက်ကသူတို့အတွက်စိတ်အယားတလောက်ယခုသူတို့အတွက်စိတ်ညစ်မိသည်။မောင်ချစ်ရှိန်သည်သူဆောင်မဖို့သူပြန်ကြည့်နေရမှာ။မမေကျွန်တော်အကျန်တစ်ခုရတယ်ဟိုလမ်းပြောလေသည်။ဘာများလဲကွာ။ကျွန်တော်လေမနက်ကျရင်စားတဆောင်ရေးမယ်။ကျွန်တော်တို့အမေပတ်စံမရှိလို့ကျွန်တော်တို့ဓာကြီးလင်းချောင်းကိုဒီနေ့မပြန်နိုင်ပါဘူး။ဒါကြောင့်ကျွန်တော်တို့ကိုဝင်ကြီးချုပ်ကပညာတော်တန်လွတ်ပါ။အမေရိကန်မှာပညာတတ်လို့ပြန်
မယ်လို့အဲ့လိုရေးလိုက်မယ်မိုးဟင်းကမတက်ထားရပြီးလက်သီးလက်မောင်းတန်းလိုက်ကဟာဒီလိုဆိုရင်ကျွန်တော်တို့အမေရိကသွားရတော့မယ်ဟူကြွေးကြော်ဆူညံနေလေသည်ဟေးမင်းတို့ညာနှက်လာပြီမဆုနဲ့အိတ်ကြတော့ဟူကျမငေါလိုက်မှငြိမ်သွားကြသည်ကျမဤရင်ရင်း၌ကလှုပ်ရှားလျက်ရှိလေသည်အရာတဲ့တွင်ဘဲပြညာပြန်လှိမ့်နေရမှအိမ်မောကြသဖြင့်ကလေးနှစ်ယောက်၏အသက်ရှူသန်းများကိုပင်ကြားရသည်အင်္ဂလိပ်အသုံးနှုန်းအင်္ဂလိပ်ယဉ်ကျေးမှုထက်အမေရိကန်အသုံးနှုန်းအမေရိကန်ယဉ်ကျေးမှုတွေကိုပို၍တတ်သိနေကြပြီမြမတလေးမြမယဉ်ကျေးမှုကိုသူတို့ဘာမှမသိကြနားလည်အောင်ဘလို့လုပ်ရပါမလဲယဉ်ကျေးအောင်ဘယ်နည်းနဲ့ပြုပြင်ရပါမလဲညသည်တိတ်ဆိတ်နေလေသည်အပြင်ဘက်တွင်ကတကောင်ထွက်လာသည့်တထိန်ထိန်သားလျက်ရှိသည်တောင်ဘက်အိမ်မှကလေးငူတန်းကိုတဲတဲကြားနေရသည်ကျမသည်မနှက်ပြန်ကြရင်ဒီပြဿနာကိုဖြေရှင်းမယ်ဟုတထစ်ချဆုံးဖြတ်လိုက်လေသည်ခေါင်းဤသွားရင်ငြိမ်ကြကတခဏအိပ်ပျော်သွားရာလင်းအားကြီးလောက်တွင်နိုးလေသည်ကျင်းငါများပင်တိုင်မြုံထမမထကြသည်ကြီးမနှက်စိုးကြီးလက်ဖက်ဤစပွဲ၌ထိုင်လျက်သူတို့အရာထာကိုဆောင်ကြိုနေသည်မိုးထိန်ထိန်လင်းမှာသူတို့လှေကားမှဖြင်းညင်းစွာဆင်းလာကြသည်မင်္ဂလာနနခင်းမှမိခင်အေးညနာတက်ပြီးလာခဲ့ကြနော်ကြပြားကြရသတင်းစာနှင့်မျက်နှာကိုကွယ်လိုက်ကတယောက်ထဲကြဲ၍ပြုံးရသည်ကျမအကြံကိုသူတို့မသိကြသေးချေဇပွဲ၌လက်ဖက်ရည်တောက်ပြီးနောက်ပြောစရာရှိတာကိုပြောရတော့သည်တအားဒီနေ့ចောင်းသွားရမယ်ចောင်းနေမှမဖွင့်သေးပဲဘယ်ចောင်းလဲမမီဘယ်ចောင်းသွားရမှာလဲနှစ်ယောက်စလုံးထူးဆန်းအံ့ဩရန်ဖြင့်ဝိုင်းမိကြသည်ဒီနေ့ကြည့်မြင်နိုင်ရှမ်းလန်းကအရင်မင်းတို့တခါခေါ်သွားတဲ့ဖုန်းကြောင်းကိုမင်းတို့သွားရမယ်စိန်ပေါ်ကြောင်းမဖွင့်ခင်ဖုန်းကြောင်းမှသွားနေပြီးမြန်မာသားတင်ကြရမယ်မိုးဟိန်သည်ညလုံးနှလုံးကိုလင်ကွင်းလောက်ပြူကဖုန်းကြောင်းမှနေဖက်နှက်စည်းဝင်ရမလားမိမေဟုဆိုရင်တကြီးမေးလေ၏တားတို့ဓာကြီးလင်ကဖားသားကြောင်းလို့မဟုတ်ဘူးကွာမိမေတို့မြန်မာဖုန်းကြောင်းကဖက်နှက်ချွတ်ရတယ်เจ้ามาพ้องจีတွေเนี่ยตุตุနေရမယ်လားพ้องจีတွေကအင်္ဂလိပ်စကားတတ်သလားကျွန်တော်တို့ကိုအင်္ဂလိပ်လိုပြောနိုင်ပါမလားအင်္ဂလိပ်လိုပြောနေတော့မောင်ချစ်ချယ်ဤမိခွန်းကိုဖြည့်ရမှာပင်စိတ်ထဲမတတ်မတားရှိလာသည်พ้องจีတွေကအင်္ဂလိပ်စကားမပြောဘူးမင်းတို့ကိုမြန်မာလိုပြောမယ်မြန်မာစကားကိုရင်းရင်းကျေးကျေးပြောတတ်အောင်သင်ပေးမယ်မြန်မာစကားကိုဖတ်တတ်အောင်သင်ပေးလိုက်မယ်မြန်မာစကားကောင်းကောင်းဖတ်တတ်တော့မင်းတို့ဖိဖိရေးခဲ့တဲ့စာအုပ်တွေဖတ်နိုင်ရောမဟုတ်လားဖေဖေရေးတဲ့စာအုပ်တွေမဖတ်တတ်ချင်ဘူးလားဖတ်တတ်ချင်တာပေါ့မမေသူတို့အဝတ်အစားများကိုတရေတစ်တာနဲ့ထည့်လျက်ကြည်မြနိုင်ရှမ်းလန်းရှိမဟာရာဇိကာယုံကျောင်းတိုင်းသို့ထွက်လာခဲ့ကြသည်ဘောင်းမီတွေမဝတ်စေမယူစေရပဲတစ်တာတဲ့သို့ပစိုးတွေရွေးထည့်ပြီးပြီးလုံးကြီးဝဲခေါ်လာခဲ့သည်ကြောင်းရောက်သောအခါဆရာတော်အားဦးချစီလျက်ကြုံကြုံယုံယုံထိုင်ခိုင်းရသည်တပည့်တော်ကလေးတွေမြမစာလဲမတက်ပါဘူးဖေဟာစကားလဲရင်းရင်းကျေးကျေးမပြောတတ်ပါဘူးဖေဟာမြမအသုံးနှုန်းဘာမှနားမလဲပါဘူးနေတာထိုင်တာပြောတာဆိုတာမြမမျက်စိနဲ့ဆိုရင်ရိုင်းနေပါတယ်အရှင်ဖေဟာကိုလာအပ်ပါတယ်အဆဆာအရာရင်းကျေးလိမ်မအောင်တုံ့တင်ဆုံးမပြီးကြောင်းကြီးမဖွင့်ခင်မြမစာဖတ်တတ်အောင်သင်ပေးပါဖေဟာဆရာတော်မဝန်တာအာရခေါင်းတငိမ့်ငိမ့်နဲ့အေးဆရာတော်လိမ္မာအောင်သွန်သင်မယ်မမလေးသူတို့အတွက်ဘာမှမပူနဲ့ထားခဲ့ကြားလာဟိမင်းတို့မိမိပြောတာမြမသာတတ်အောင်သင်ရမယ်နော်တို့ဖုန်းကြီးကြောင်းမှနေရင်ရင်ကျေးရတယ်လိမ္မာရတယ်ရိုးတည်ရတယ်ဟုတ်လားအင်းဟုတ်ကဲ့ဖုန်းကြီးကြောင်းတွင်သွားပြစ်ထားလိုက်ပြီနော်တပတ်တစ်ခါမှအိမ်သို့ပြန်ခေါ်သည်ကြောင်ပူသားကသူတို့အတွက်
ကော်ဖီမောင်နိုးစီတကြားထောပတ်မုံတတာတယောက်တဆောင်ပို့ပေးသေးသည်ကျောင်းတွင်တန်ဃာတော်တွေမှကော်ဖီမုံတတာမဖုံးပေးနိုင်မယ်သူတို့ကိုဥပဇင်းတွေကကော်ဖီအချိန်မမှန်ထောတိုက်နေရတော့အလုပ်တစ်ခုပိုနေမှန်းသိသိချင်းကျမအိမ်မှဘာမှမပို့ပဲဖြတ်လိုက်သည်အခြားဖုံးကြီးကျောင်းသားကလေးများနီးသူဖုံးကြီးကျောင်းမှစားရသလိုစားစီနေစီသည်ကျောင်း၌တပတ်ဆက်၍ပြန်လာကြသည့်နေကမူသူတို့ပြောတာကြားရ၍ရင်ထဲတွင်တမျိုးဖြစ်မိသေးသည်မိမိရမနှစောစောကြီးမုံမလင်းငင်ထရတယ်ကြီးစီထုတ်ရင်ခွေးတွေဥကြတာပဲဥပစင်းကအတင်းထခိုင်းတာပဲစွမ်းစားကြောင်းမှသွားပြီးမျက်နှာတေးရတယ်ဖုံးကြီးတွေစမ်းစားကြပြီးကျွန်တော်တို့လည်းစားရတယ်ဟင်းကတခွက်သေးဟင်းလေးချင်အိုးကြီးစားရတယ်နေ့လယ်ကျတော့ဖုန်းကြီးတွေကဓာတ်ခွက်ကလေးတွေနဲ့မြူတွေကဟင်းနေယူလာတယ်။တခွက်နှိုက်လိုက်ရင်အဲ့ဒီဟင်းခဏလေးကုန်သွားတာပဲ။တစ်ဖက်ကမိုးဟင်းပြောသလိုတစ်ဖက်ကလည်းမောင်ချစ်ချိန်ကဟုတ်တယ်မမေ။နေကင်းစာစားပြီးတော့ကျန်တဲ့ထမင်းနဲ့ဇလုံးကြီးတွေထည့်ထားတယ်။ဟင်းညံတွေလည်းတင်ထားတယ်။ညကျတော့ဆင်းရဲတယ်။ဟင်းညံကကောင်းလည်းမကောင်းဘူး။ကော်ဖီလည်းမတောက်ရဘူး။မုံလည်းမစားရဘူး။သူတို့ဘာပဲပြောပြောသူတို့အချိုးမှာတပတ်နဲ့တပတ်မတူတော့ကြီးတီတီတတာပြောင်းလဲလာကြည့်ပြီကောင်းသောနနခင်မမေမေဟူလဲမလုံကြတော့ပြီလူကြီးရှိမှဖြတ်သွားလျင်ခေါင်းငုံ၍ကုန်းသွားကြသည်ကျောင်းမှာတင်ရတော့ဖျားရှခိုးမင်္ဂလာတုံများရွပြကြသည်အိယာဝင်ဖျားရှခိုး၍အမေကိုလဲရှခိုးပြီးမှအိကြသည်ခတ်တင်တင်ခတ်ဆက်ဆက်ဒေါမကျိုးရဲ့ဖြစ်နေသည်များဖုံးကြီးကျောင်းရောက်မှပင်အချိုးကြွေဝတ်သွားကြသည်ရောက်သားကနဲ့မတူတော့ဘူးယဉ်ကျေးလာကြပြီရောက်သားတို့ကဖုံးကြီးပင်မဲ့သူတို့ထိုင်ပြီးဥချစကားပြောတာမဟုတ်ဘူးမတ်တက်ကအင်္ဂလိပ်လိုရွှတ်ရှန်နဲ့ပြောချင်ပြောတာအခုတော့အပုံကြီးယဉ်ကျေးလာပါပြီဥပစင်အမိန့်ရှိသည့်အတိုင်းပင်ကျောင်းတက်နှစ်လလောက်ရလျင်နူးညံ့သိမ့်မွေသွားကြသည်ယဟန်တန်ကအတုံးနှုံးလဲနောချီအောင်တည်သွားကြသည်လူမှုရေးရာတွင်လည်းရှေးကလိုမဟုတ်ကြမြမမှုကိုတည်လာသည်ရှင်ပါလာသည်မြမသာဖတ်နိုင်လာ၍အထူးအားရမိတော်သည်ကျောင်းထားစားကကျောင်းတွင်ဘလို့များနေကြတယ်လဲဟုမနှက်ဖက်ကျောင်းလာသူကားနှင့်သွားချောင်းကြည့်ရသည်ဥပစင်ကရှေးကသပိတ်ပိုက်လျက်မောင်ချစ်ချိန်မှဥပစင်နောက်မှဟင်းခွက်ခြံအောင်ဆွဲကနေပူထဲတွင်ဆုံးခံလာရသည်လမ်းတွင်ကျမကိုမြင်ပြီးဆို၍ကားရဲတွင်ငုံလိုက်ခါခက်မြမြန်ကြော်မောင်းခိုင်းရလေသည်နေအာယုံလင်အချိန်တင်၍ပွင့်ချင်းရှက်ငုံကြာပြုံးကဲ့သို့မှုထုံထူးမြန်အရဟတမတ်ညာနားထောင်ပါမိမိဒါကဖះကိုတော်မြတ်ရဲ့တမ္မာတမုဒ္ဒဂုံတော်အိဘယ်ကိုရွတ်ပြတာเจ้าကဦးစင်းများစာအန်စာကြက်ကြသည့်အတိုင်းတန်နေတန်မြင့်ဖြစ်ဆွဲငင်၍မောင်ချစ်ချိန်ရွပြပုံကိုအင်္ဂရိစေနားထောင်နေရသည်ကျက်တူရေစကားပြောတင်သလိုပင်မြမသာနှင့်စကားကိုတက်မြစ်တတော်လဲလူနှင့်မလိုက်အောင်ဖွဲ့နှွဲသည်ကုံပြောခြင်းကြသည်ဥပုံနေ့တနေ့တွင်ဖုံးကြီးเจ้าမှကြက်ခဲရန်ပေးလိုက်သောစာကိုအိမ်ပြင်ကကြားလောက်အောင်အော်ကြက်နေကြရမှဘာစိတ်ကူးရသည်မသိမမေကျွန်တော်တို့ကိုဘယ်တော့သင်ငန်းစီမလဲဟုမေးကြသည်မင်းတို့သင်ငန်းစီကျင်တယ်လားနေပါဦးစာဖတ်တော်စီးရပေါ့ကွယ်ဟူသူတို့အလိုကိုနှစ်သိမ့်ရသည်ကျောင်းကပြန်လာတိုင်းပင်ရှင်ပြုပေးရန်ပူဇာနေကြသည်သင်္ကန်းတောင်းလဲကျွန်တော်တို့ရပါပြီပတိစိတ်လည်းရပါပြီလိန်ဆယ်ပါလည်းသိပါပြီရှင်ပြုပေးပါတော့မင်းမေနားပူလွန်အာကြီး၍တညက်နေတွင်ဆရာတော်ထံသို့သွားကသူတို့အတွက်ပရိခယာရှစ်ဆောင်ဝယ်ပေးရန်လျှောက်ထားရပြီးရှင်ပြုမိနေ့ရက်ကိုသတ်မှတ်ခဲ့ရသည်ကျောင်းမှအပြန်ကျမနာကဲ့၍မိုးဟင်းကမိမိလာတော့ရှင်ပြုရင်ဆောင်မှုချွေးထီးတစ်လက်ပါယူခဲ့ပါနော်ဟူမှားကြလိုက်ပြီသည်မိုးဟင်းမှားလိုက်တော့ချွေးထီးကိုယူမသွားရေးမိမိကလည်းရှင်ပြုတော့ဆောင်ရမှာယူခဲ့ပါတော့ဟူတဖြစ်ဖြစ်ပြောနေလေသည်သူတို့မှပျော်မြူးနေကြလေသည်ယနေ့သင်္ကန်းစီရတော့မည်ကျမလည်းဘသူကမှမဖိတ်ကြပဲတိတ်တဆိတ်ရှင်ပြုရမည်ကိုကို့ဟာကိုသဘောကျကြေနပ်နေလေသည်ညခုနှစ်နာရီလောက်ရှိပြီ။ဖះဝတ်တက်ရင်ရိုက်ခတ်လိုက်တော့ကြီးစီတန်သည်တညင်းညင်းတုပ်ဖြူလျက်ရှိလေတော့လေရင်ကိုစီလျက်ပဝင်းချင်းရှိရာအရက်တို့လွင်၍လွင်၍နေလေသည်။ကျေပြန်သောအကြောင်းဝင်းကြီးဤထောင်တွင်
Tình giáo ngủ sao thả lì à? Tình giáo ngả chế gì đó mà cháu đâu quên lông xoá nì à mì lìa chì tì. Tình giáo nè mà nè mà gần đuôi xì à rô nì đó tất thật loa chân cháu nè. Xoan xoá cháu. Tập hợp đuôi xa tình giáo lâu thả đó sẽ dẫn nè ưu bây giờ tình giáo nè cháu cháu nè chì tì. Lý mà tâu phiêu lìa chì tì. Tình giáo mà ưu bây giờ nè phía hồi đàn nè đó ở tầm nè tì lì lìa truyền lươi mèo là gà. Chị nụ dìa con lì tì. Chào mừng ý ở lại bà hội chị mì quay lại chị này. Chị mà thay lì à phía hồi đàn bì. Tình anh xì à mì tù rô nè à. Cô yên huy ở đàn nào xong chồng thay huy phía hồi đàn nè dạ bà ngô lên chị nè tì. Chị nè nhà tì đó tù gô tà rì à mì tì. Tù mì à xì lì. Chào mừng mà ụp dìm nhà xe nà dạ lì. Nhi bà mà thà gà chào mừng tù tà lại tòa lì tì. Cái, mẹ nụ dì chô chá. Xe rõ mấy chi tiệt đàn dễ liền chú trả tí. Nếu nụ bây giờ cả kháng dịch bình đi đâu. Kỳ ta lô mà. Nà khá đàn đá. Đà sao. Sô ní. Ú bây giờ nè bà gà tên ông đàn nè tụ rù gà ngủ dễ trả tí. Chả mà lê. Thiên khăn thả đồm nhận tốc vua bó tù chả là tốc giả bình nhá vô tùy bí chì nì tí. Xong chong thả nguy gà ngủ ngông bì gà. Xe rõ tên bí tiệt đàn nông mà tụ rù sô nì trả tí. Kháng yếp bí liên, bởi khía xe bá xe chá liên, đập bạc lý rì gô dì chông á, lỡ ưu chì bí xe á rô á tình án đông chá tí. Thô nào, ưu bí xe mẹ ngá tình án yông bí chá tí. Tình án vô bí xe á rô thả nài tàm nê tì la yu gà gô yên phía tòa chá rô tí. Gô yên phía bí, tù rô lạ tù bởi khía mẹ gô yu yu gà lù tì ạ khá, chá má gô mì chì bè ảnh rì chín nè gà ngô yu lan yu chá tí. Mà thà nó, mong chứ xin bùi gà tàn bông nà, mô hình bùi gà bì bông nà, mà mì ạ là, tiền mà phì à. Chẳng nên nà mô hình mùi gà mì trò rò tình à, cô yên nà bà gù xoan phải chú yuì, cô yên nguy gù kèm mê dù lại bù yà tì. Chóa bà cô yên nô, hù trò rò gà em bù mà xì chú ưu chà bì mà, nì à thay nghiêm bì chân ngô cô yên nà bà lông bì ông xì xì nè chê nà nè chà tì. Cô yên nụ bà nè yếu với mà lê phía. Đã nà là với mẹ lù mẹ thà lê đà kà mà chì. Hù cô yên bì bông nà gà mẹ mơ lê tì. Đà rô mà. Thà vô chà thà lù ái hà bà yà hà đà yê mô lại bì mà. Nhà nà bù tà lì yà. Đà phê rô vãn thà lạy đà phía. Chà mô phương yên vinh nì ông bò phía. Cô yên bì bông nà rù chàng phê nò phê chàng mà nì chà mà lê. Cô yên nụ xanh bò chàng mà nì yà mà lê. America tu apa jenis ada jenah, tuan orang bau dekam aji ye. Jaku aje induin, tuan orang dah mahal. Cuma bau meja bem ni naik nabi, tuan apa jago, tuan jenjen induin dekik ke ye ni midi. Xiao deh kah, tuan orang gua kuyen lihat dia hot dua bau he. Tuan orang dia naik jenlo ba. Tuan orang lelau cie, dia naik yumi muiya pi naik sone ledi. Dekam aji, kuyen hot me. Nà thẳng được cái mà chí. Đó là chí ra hà mà cao mù. À bè ngay ye chá ra đề. Đó là số ra cú đồ mà hậu phú. À cú đồ lô khó đề. Ngay ye chí mà chào phú là. Tí rồi cô yên hóa đề đàn đó là đề à mà thả bà nè. Chá mà. Ú nây nè ye mà phía chê vũ hù cô yên nguy gô thả gà báo thọ đồ bèn lê khe ya tí. Nế xoá xa bì chênh lao đuên. Chẳng biến bùi yên trời kèm bè dù kù yên nguy gô kà hà chú lô lại tì. Anh yào chào tò ạ khá, khá nát phèo ná yuê chẳng tò biến mì bèo chà tì. Chẳng biến kà bò mì đà khen, anh rì jì nè, thè jì wà jì lù kà ngông nè tò, kù yên tàn bò nà á. Kù yên, sà gà lè mì bèo bù, sà gà bèo bà ông lì, bà lù chân tà lè kù yên hù mì rà rì tì. Kù yên sà ngà xù mò gà bè rò thè mà lè dà k Chú mô gà vô thông mấy giá rô. Rú yên đặc mà chí gà phía bì bán sạc kè sạc sạc vệ thả lại bà. Xên nè đuyên. Ở lấy lấy tay lại vì. Cô yên chế đuyên mà dễ mì áo mà nè anh rì xe lại giá tì. Chú mô gà. Chúng thẳng cô yà ngá giật tông. Ná xin áp bì gà giá tù á lông ngô á thú viên chế dù tình xí bà rè xin. Chà mà áp bì kênh chà bà dì. Ở dì rò vông áo nhà mì.